Mingalawa, MM Computer Training Ma Josu Bareshe. Yane sharing lobe me gongsin liaro, Microsoft Excel he ma, go to special atompure ni lego, sharing lobe to amabe pipare, Excel fine lego, puin lai pare, a go puin hire Excel fine he ma, debali to kuyai tara shiare, ddbat he ma solution, comments bit hire neare, conditional format tingo, atompu bio, kala yang lady bit hire neare, error se quality e, dot hire cell quality ရဲ့ calculation လုပ်ထားတဲ့ cell quality ရဲ့ ပါပါတယ်ပထမဦးဆုံးအနေနဲ့ go to special ရဲ့ဝင်မှုအတွက် 3 နည်းနဲ့ဝင်နိုင်ပါတယ် home tab ထဲက file and select ထဲမှာ go to special ဆိုတာရှိပါတယ် keyboard ကနေပြီးတော့ shortcut key အနေနဲ့ဆိုရင် control နဲ့ g ဒါမှမဟုတ်ရင် function key တွေဖြစ်တဲ့ f5 key လေးကိုနှိပ်ပြီးတော့အသုံးပြုနိုင်ပါတယ် shortcut နဲ့နှိပ်မယ်ဆိုလို့ရှိရင်တော့ go to box လေးကြာလာပြီးတော့ ဒီ box ထဲကနေ special ကိုထပ်ပြီးတော့နှိပ်ပေးရပါတယ် ကြာလာတဲ့ box ထဲမှာ အပေါ်ဆုံးမှာ comments ဆိုတဲ့နေရာလေးရှိပါတယ် ဒီ comments ကိုဘယ်လိုနေရာတွေမှာသုံးလဲဆိုတော့ အခုဆိုရင် ပေးထားတဲ့ စာရင်က အရန်ရှုပ်ထွေးများပြားနေရယ်ဆိုရင် ဒီ စာရင်လေးတွေထဲမှာ comments ပေးထားတဲ့ cell ကွက်လေးရှိပါတယ် တချို့သောလုပ်ငန်းတွေ တချို့သောယူနေမှာဆိုလို့ရှိရင် စာရင်တစ်ခုနဲ့တစ်ခုကိုပြန်ပြီးတော့ စစ်စစ်တဲ့အခါမှာပြန်လဲ check လုပ်ရမယ့်အကွက်လေးတွေ စက်ကွက်လေးတွေကို comments အနေနဲ့ရေးပေးထားတာမျိုးအဲ့လိုမျိုးပုံစံလေးတွေကိုထည့်သုံးထားတာလေးရှိပါတယ် ဒါဆိုရင် ကိုယ့်ရဲ့စာရင်းက အရန်များနေရယ် ဘယ်နေရာလေးတွေမှာ comments လေးတွေပေးထားလဲဆိုတာကိုလွယ်လွယ်ကူကူရှာဖို့အတွက်ဆိုရင် go to special လေးကိုသုံးနိုင်ပါတယ် comments လေးကိုရွေးပြီးတော့ okay နှိပ်လိုက်ပါတယ် ဒါဆိုလို့ရှိရင်တော့ စာရင်းထဲမှာဆိုရင် comment ပေးထားတဲ့နေရာတွေအားလုံးကို selection လေးမှတ်ပြပေးနေပါတယ် စာရင်းတွေအရန်များနေတဲ့အခါမှာ selection မှတ်ပြနေတာကိုကြည့်ရခက်နေတယ် သိတာထင်ရှားစေချင်တယ်ဆိုလို့ရှိရင်တော့ အဲ့ဆဲကွက်လေးတွေကို color fill လေးဖြည့်လိုက်လို့ရပါတယ် fill color လေးဖြည့်ဖို့အတွက်တော့ အပြင်ဘက်လွတ်တဲ့နေရာမှာ clip မနှိပ်မိစေဖို့သတိပြုရပါမယ် selection မှတ်ပြထားတဲ့အနေထားအတိုင်းပဲ fill ရုပ်ပုံလေးတွေရာဈိုက်နှစ်တက်ရာကာလာကိုနှိပ်လိုက်ပါအဲ့ဒါဆိုလို့ရှင်တော့အဲ့ဒီအကွက်လေးတွေကိုထင်ထင်ရှားရှားနဲ့ကာလာရောင်လေးတွေနဲ့တွဲမြင်ရမှာပဲဖြစ်ပါတယ်ဒါကတော့ comments ပေးတဲ့နေရာကိုgo to special အသုံးပြုလိုက်တာပဲဖြစ်ပါတယ် file and select ထဲက go to special ထဲကိုထပ်ပြီးဝင်လိုက်ပါတယ် constant လေးကိုရွေးလိုက်ပါတယ်အဲ့လို constant ကိုရွေးလိုက်တဲ့အချိန်မှာအောက်ဘက်မှာ number ရဲ့ text ရဲ့ logical ရဲ့ errors ရဲ့၄ခုစလုံးမှာအမှန်ချက်လေးတွေပြပေးပါတယ် constant ကိုရွေးထားတာဖြစ်တဲ့အတွက် သူ selection မှတ်ပြပေးတဲ့ပုံစံကတော့ formula ရှိနေတဲ့အကွက်တွေကနေလွဲပြီးတော့ကျန်တဲ့အကွက်တွေ data entry လုပ်ထားတဲ့အကွက်တွေအားလုံးကို selection မှတ်ပြပေးနေမှာပဲဖြစ်ပါတယ် 8 ထဲကနေပြီးတော့ number 3 တန်း selection မှတ်ပြပါဆိုလို့ရှိရင်တော့ကျန်တဲ့3နေရာကိုအမှန်ချက်ဖြုတ်ပြီးတော့ number ဆိုတဲ့နေရာမှာအမှန်ချက်လေးပေးလို့ရပါတယ် class 3 တန်းလို့ချင်တော့ task ကိုရွေးလို့ရပါတယ် logical 3 တန်း error 3 တန်းဆိုရင်တော့ကိုလိုချင်တဲ့အကြောင်းအရာလေးတွေကိုပဲအမှန်ချက်လေးတွေပေးပြီးတော့လဲအသုံးပြုနိုင်ပါတယ် အခု တော့ constant အနေနဲ့အားလုံးကို ကြည့်ချင်ပါတယ် okay လေးနှိပ်လိုက်မယ်ဆိုရင် formula ရေးထားတဲ့အကွက်တွေကနေလွဲပြီးတော့ကျန်တဲ့အကွက်တွေအားလုံးကို selection မှတ်ပြပေးနေမှာပဲဖြစ်ပါတယ်ရှင် နောက်ထပ်တစ်ခုပါ file and select ထဲက go to special ကိုဝင်လိုက်ပါတယ် ဝင်ပြီးရင် formula ကိုနှိပ်လိုက်ပါတယ် သူလဲဒီတိုင်းပါပဲ number 3 တန်းလိုချင်တာဖြစ်တဲ့အတွက် number မှာအမှန်ချက်ပေးပြီးတော့ okay နှိပ်မယ်ဆိုရင်တော့ formula ရှိရဲ့ ကိန်းငန်းတီးတန်းကို selection မှတ်ပြပါတယ် formula ရေးထားတဲ့အကွက်တွေမှာ number ဖြစ်စေသောအကွက်တွေ ဂဏန်ဖြစ်စေသောကိန်းငန်းဖြစ်စေသောအကွက်တွေအကုန်လုံးကို selection မှတ်ပြပါတယ် ဒီထဲမှာဆိုရင် formula ရှိနေတဲ့အကွက်ကဒီအကွက်ရဲ့ဒီအောက်ဘက်မှာဆိုရင်လည်းဒါညီမချင်းလေးနဲ့ formula လေးသုံးထားပါတယ် dcc ဆိုပြီးတော့ဒီနှစ်ခုကိုဒီနာမည်နှစ်ခုကိုဆက်ထားပါတယ် ကိုကတနိုက်လေးတုံးပြီးတော့နောက်ထပ်တစ်ခုကတော့ if function လေးတုံးထားပါတယ်ဒီနေရာလေးမှာဆို if function မှာ ဒါကတော့ error sign ပေါ်တာပါ number ကိုရွေးထားတာဖြစ်တဲ့အတွက် number 3 တန်းကို selection မှတ်ပြပေးနေပါတယ် file and select ထဲက go to special ထဲမှာ formula ထဲမှာ task ကိုရွေးကြည့်ပါတယ် okay နှိပ်လိုက်မယ်ဆိုရင်တော့ စာသားဖြစ်စေမယ် formula နဲ့ စာသားပြဖို့အတွက်ပေးထားတဲ့နေရာတွေအကုန်လုံးကို selection မှတ်ပြပါတယ် ဒီနေရာလေးမှာဆိုရင် if function နဲ့ good ဆိုပြီးတော့ try အောင် ပေးထားပါတယ် ဒါလေးကတော့ ညီမချင်းလေး စာသားနှစ်ခုကိုဆက်ထားတာဖြစ်တဲ့အတွက်ဒီနှစ်ကွက်ကို selection မှတ်ပြပေးပါတယ် file and select ထဲကိုပြန်ဝင်ပါတယ် go to special မှာ
formula ထဲမှာပဲ logical ဆိုတဲ့နေရာတစ်ခုကိုပဲအမှန်ချင်းလေးပေးလိုက်ပါတယ်။ logical ဆိုတာကတော့ true false ဖြစ်စေတဲ့စံကွက်ကိုပြောတာပဲဖြစ်ပါတယ်။ okay နိုင်မယ်ဆိုရင်ဒီနားလေးမှာ true ဆိုပြီးတော့ပြပေးတာလေးရှိပါတယ်။ရေးလိုက်တဲ့ logical function လေးကတော့ c6 ကိုစစ်လိုက်ပါတယ်။ c6 က4000အထက်ရှိနေမယ်ရှိနေလားဆိုပြီးစစ်လိုက်ပါတယ်။ enter လေးခေါက်လိုက်တာဖြစ်တဲ့အတွက် logicalပုံစံမျိုး true ဆိုပြီးပြပေးပါတယ် true false ပေါ်စီသောစာသားတွေကို logical လို့ခေါ်ပါတယ်ဒီကွက်လေးကို selection မှတ်ပြပါတယ် file select ထဲက go to special ထဲမှာ error လေးကိုအမှန်ချင်းတက်ထားမယ်ဆိုရင်တော့ error sign ရှိရဲ့နေရာတွေအကုန်လုံးကို selection မှတ်ပြပါတယ်အဲ့လိုမျိုးမှတ်ပြခြင်းဖြင့်ကိုယ့်ရဲ့စာရင်းထဲမှာဘယ်နေရာတွေ error တက်နေလဲဆိုတာကိုလွယ်လွယ်ကူကူရှာနိုင်မှာပဲဖြစ်ပါတယ်ဆက်ပြီးတော့ကြည့်ကြည့်ပါမယ် file select မှာထပ်ပြီးဝင်လိုက်ပါတယ်go to special လေးကိုနှိပ်လိုက်ပါတယ်နှိပ်ပြီးသွားရင်တော့ဒီအောက်ဘက်မှာရှိနေတဲ့ blank cell ကွက်တွေပါ blank cell ကွက်လေးတွေကိုသုံးပြီးတော့ selection မှတ်ပြချင်တယ်ဆိုရင်လည်းအသုံးပြုလို့ရပါတယ်ဥပမာဆိုရင်ကိုလိုချင်တဲ့ range ကိုအရင်ဆုံးဖုံးနေအောင် selection မှတ်လိုက်ပါမှတ်ပြီးတော့ file and select ထဲကနေပြီးတော့ go to special မှာ blank လေးကိုရွေးပြီး okay နှိပ်လိုက်မယ်ဆိုရင် blank ဖြစ်စေသောအကွက်တွေကို select မှတ်ပြပါတယ်ဒီ blank အကြောင်းအရာလေးတွေကိုအသုံးပြုပြီးတော့စာရင်းတွေမှာလုံးလို့ရတဲ့အချက်လေးနှစ်ချက်ကို sharing လုပ်ပေးပါမယ်။ဒီအနောက်ဘက်ကရှိလေးကိုယူလိုက်ပါတယ်။ဒီရှိထဲမှာဆိုလို့ရှိရင် blank cell ကွက်လေးတွေရှိနေပါတယ်။ဘာကြောင့် blank ထားတာလဲဆိုတော့ data အကြောင်းအရာတွေတူညီတာဖြစ်တဲ့အတွက်ထပ်ပြီးတော့မရိုက်ခဲ့ပါဘူး။ဒီအောက်ဘက်မှာတရက်နေ့ဆိုရင်လည်းဒီနေရာတွေတရက်နေ့စာရင်းတွေအားလုံးဖြစ်ပါတယ်။ monthly ဆိုရင်လည်း monthly စာရင်းတွေအကုန်လုံးဒီအောက်ဘက်မှာမပြေတော့ပဲနဲ့တစ်ချိန်ပဲရေးထားပါတယ်။ရောင်းထဲတူကလည်းစစုဆိုရင်စစု3ကဒီအောက်ဘက်မှာထပ်ပြီးရောင်းထားတာဖြစ်တဲ့အတွက်နာမည်လေးတွေမပြေခဲ့ပါဘူး။အဲ့လိုမပြေခဲ့တာဖြစ်တဲ့အတွက်တချို့သောသင်ခန်းစာတွေဥပမာဆိုရင် subtotal မျိုးသင်ခန်းစာတွေဆိုရင်လုံးဆောင်မှုအတွက်ခက်ခဲလာပါတယ်။အဲ့လိုမျိုးဆိုလို့ရှိရင်တော့လွတ်နေတဲ့စာကွက်တွေမှာဒိတ်လေးတွေကိုပြန်ဖြည့်ချင်တယ်ဆိုရင်လွယ်လွယ်ကူကူဖြည့်လို့ရပါတယ်။တစ်ခုချင်းစီ file down ဆွဲချမယ်ဆိုလို့ရှိရင်တော့အချိန်ကြာပါတယ်။ဒါဆိုရင်ဒီစာကွက်လေးကိုဒီ database လေးကို select မှတ်လိုက်ပါတယ်အခု select မှတ်ထားတဲ့အတွင်းမှာမှာ blank သီးသန့်ကို selection မှတ်ပြခိုင်းပါမယ် file and select ထဲက go to special နှိပ်လိုက်ပါတယ် blank ဆိုပြီးရွေးပြီးတော့ okay နှိပ်လိုက်မယ်ဆိုရင် blank ဖြစ်စေသောအကွက်တွေအားလုံးကို select မှတ်ပြပေးနေပါတယ် data field ဖြစ်ချင်တော့မြင်ရချင်းလေးရိုက်ထည့်လိုက်ပါapp arrow key လေးကိုတစ်ချက်နှိပ်လိုက်ပါဆိုလိုတဲ့အဓိပ္ပာယ်ကတော့ဒီ blank cell ကွက်တွေထဲမှာသူ့ရဲ့အပေါ်ဘက်က data ကိုဖြည့်ချင်ပါတယ်ဆိုပြီးတော့ပေးလိုက်တာပဲဖြစ်ပါတယ် keyboard ကနေပြီးတော့ရိုက်ထည့်ရမှာကတော့ control နဲ့ enter ပါ control enter ကိုနှိပ်မှသာအပြည့်မှန်ရရှိမှာဖြစ်ပါတယ် enter နှိပ်မယ်ဆိုလို့ရှိရင်တော့တကွက်တဲကိုပဲ fail ဖြစ်ပေးပါတယ်ဒါလေးရလာပြီဆိုရင်အခုစာရင်းထဲမှာဒါတွေက formula တွေဝင်နေပါတယ်ညီမျှချင်းနဲ့အဲ့လိုမျိုးမလို့ချင်ဘူးမူရင်း data entry ဖြစ်တဲ့ပုံစံတိုင်းပဲလိုချင်နေဆိုရင်တော့ဒီ range လေးကို select မှတ်ပြီးတော့ copy နည်းနဲ့တုံးလိုက်ပါ copy ကိုနှိပ်လိုက်ပါပြီးရင် paste ထဲကနေပြီးတော့ paste value 123ရုပ်ပုံလေးကိုပဲပြန်နှိပ်လိုက်ပါအဲ့ဒါဆိုရင်ခုနကတုန်းက data field ကို formula နဲ့ပေးခဲ့တဲ့နေရာလေးအားလုံးဒီ formula လေးတွေပျောက်သွားမှာပဲဖြစ်ပါတယ် video file ဖြစ်တဲ့အတွက်နောက်တစ်ချိန်တော့ထပ်ပြီးမရှင်းပြတော့ပါဘူးပြန်ပြီးတော့လည်းနားထောင်လို့ရတာဖြစ်တဲ့အတွက်သေးချာနားလဲအောင်ပြန်ကြည့်လိုက်ပါနော်အရန်ကိုလွယ်ကူပါတယ်ဒါလေးတွေကတချို့သောလုပ်ငန်းတွေမှာအခက်ခဲဖြစ်လို့မေးထားတဲ့မေးခွန်းလေးပါဒါကိုလည်းတစ်ခါတည်းဖြေချပေးလိုက်ပါတယ်နောက်ထပ်တစ်ခုကတော့ blank ဖြစ်နေတဲ့စာရင်းထဲမှာ blank rules တွေပါနေပါတယ်ဒီ rules တွေကိုဖြတ်ချင်ပါတယ်အဲ့ဒါဆိုရင်တော့တစ်ခုချင်းစီရွေးဖြတ်မဲ့အစားစာရင်းတွေအများကြီးဖြစ်နေမယ်ဆိုရင်ဘယ်လိုဖြတ်ရလဲဆိုတော့အခုဒီ database လေးကို select မှတ်လိုက်ပါတယ် file and select ထဲက go to special ထဲမှာပဲ blanks လေးကိုရွေးလိုက်ပါတယ်ရွေးလို့ပြီးသွားရင်ဖြတ်ချင်တာဖြစ်တဲ့အတွက် delete လေးကိုနှိပ်လိုက်ပါတယ်အဲ့ထဲကနေ delete cell ကိုနှိပ်လိုက်ပါတယ် right click delete နဲ့လည်းနှိပ်လို့ရပါတယ်နှိပ်ပြီးသွားလို့ရှိရင်တော့အောက်ဘက်က data တွေကိုဖြည့်ရနေလို့ချင်တာဖြစ်တဲ့အတွက်ဒီအကွက်တွေကိုဒီ blanks row တွေကိုဖြတ်ချင်ပါတယ်ဒါကြောင့် shift cell app လေးကိုရွေးလိုက်ပါ okay နှိပ်လိုက်ပါဒါဆိုရင်တော့အလယ်မှာ blank တွေမရှိတော့ပါဘူးဒါကတော့ go to special blanks ကနေပြီးတော့ remove blanks rows တွေကိုဖယ်ရှားလိုက်တာပဲဖြစ်ပါတယ်ဟုတ်ပါပြီ go to special ကိုဆက်ပြီးတော့လေ့လာကြည့်ရအောင်ဒီအောက်ဘက်မှာစာရင်းလေးဖြည့်ထားတာရှိပါတယ်ဂိန်းကနန်းဇင်လိုက်ပေါ့နော်ဒီဂိန်းကနန်းဇင်လိုက်က row 11ကနေပြီးတော့ row 18ထိဖြည့်ထားပါတယ်ဒါပေမဲ့အလယ်မှာ hide ထားတဲ့ row တခုပါနေပါတယ် row 13ဆိုပြီးတော့ဒ
go to special go when I buy it. Eight road this friend so rally by road this friend go you okay neji bame. Alumu nail de kazaloshi, matuni ne ya lady, blank pit ne ya lady go, salashi mamapia baby ne rules different. Saying I did hard a quadibo. Hidden cell a pawe along with salam mapia bare, daddy along go blank mapabe ne go be guchin as we know, the better ma go be gubiavame. Along will go be gubi bare, blank lady ro, go be mugubi bau, alema, nasate, hide pinny, sequaliguba, the hare de da gubi bare. Dagaro, rule different with don't like about colony lady diamabe, colony go high load hare, brandy ale pawine. That's why you know, Salashi Madekama, high load hare segua digo, data yated hare segua dio, salama be your blank digo, pesha be your data go PM your guchin as we don't yamare, data you cling load in yama, dinilia, a jango at don't mare. Dagaro, rule different, goran different will be like daba. Pino, not at a Cuba, not at a Cuaro, current region, Dama. Current region, Ro, VB is an edemale, a miazon, a don't bubare, VB in a coding ere kama, a yan, don't we mare, exer himaro, balloonyari ma don't less Ro, go to special air, win like bare, eight hema, debatema, blank ye our ma, current regions, rabare, dale, we will okay, nail like meso, you know, tua, banet, do less Ro, Samagani, Sabio. Selection, select all my light day bones and muba. Control shift right arrow key down arrow key name like day. Data sheet the logo selection, my light day bones and muligo. Do I like double pipare? Uma digua makalin name tabio. Shift control down arrow key right arrow key name as we. Data sheet the logo selection if my piabare. Alumu bones and lead don't chin as we know. Current region lego. A don't be nine mare. Deva takuza takuza selection machine. Dini lego don't nine mare. Fine salad tega, not the same papia ne biavame, go to special area, garan region liver. Pio, a fine salad tema, go to special rupia when I barre, objects rally barre, object garo, but any penny tarari, pino, not kua, pony barney meswe, pitchari barney meswe, pitchati then, but any then go, salashi madabe pibare, object in it, salashi malaidabe pibare. Fine salad tea, go to special go be when I bame. Being all eight hema, Pali tabi, pia beam lace raw. Visible ne patate, a down yaligo, pia be bame. Visible garo, mean I ne sell quad de alongo, copy gudaba. Daligaro, group de piene, septo de load hare, group wet hare sell quad de tone kaja, a yan a tone mare, who all can sell in a lai bare, the abacas a yen lego chila bame. The abacasa yenidi, subtotal go atom pubio, grouply puet habare, dalego, piami or cholai bare, Namane yo bonine. Daso yen, Razati dango, go be guche mare, Razati dango, bring out tobo lure solution, dalego, selection, malide, drumho, Razati dango, daniao, go be good watching as we, go be lean, nebio, guche and yamakalin, nebby, peace, ne like de kama. Raza Zibem Pabu, do not the sinus as a mushi editari along with the carico be gube bare. Alumu kajaino, penny liu, don't we are less raw. Go to special area navy or visible. Nin twin yarni de circle a dined out away, salashi mape balu, biobio, copy guru yabare. A boba ma, detema lady dimabe. Row hidden a babare, hidden row ego, salashim machimen a copy gushin and swing, a cooney lule, a don't puna mare, dali lule, nyado ate sayin ema, don't jar ali shibare, malu ate sayin ego, highly load havare, dame, drade kama, piami or didarego, drabo a drag copy gure kama, alo bawin ea swino, visible kneeling a don't puna mare, salashim mapio. That's why I would decide what you sell a ship, my library. Fine seller, tea, navy, or go to special when I buy it. A tea, navy, or visible say only legal tree library. Being okay, nay library. Nay library, be so running. Copy a jang up, you low, ya, baby. Copy little name, eh? Gucci and any amakalin, navy, or basic nay lime, so eh? A kunalum, you did a alo, mapa, women, eh? Me and Dwinny are a range goda. Selection Kupia Bito Mabe Piepare, Dale will let a chain out of Gujibame, Salama Tavare, Fine and Salatea, go to special ma, visible sir only legal you like bare, okay, nay like bare,
ပြီးရင်တော့ဒါလေးကို copy ကူးပြီးတော့ဒီဘက်ခြမ်းမှာ paste နိုင်မယ်ဆိုလို့ရှိရင် hidden row ပါဝင်နေတဲ့21ဆိုတဲ့ဂဏန်းပါလာမှာမဟုတ်ပါဘူးနောက်ထပ်တစ်ခုပါနောက်ထပ်တစ်ခုက file and select ထဲက go to special ကိုဝင်လိုက်ပါတယ်အဲ့ဒီထဲမှာ conditional format ဆိုတာလေးပါပါတယ် conditional format ဒီနဲ့ color အရောင်လေးတွေပေးခဲ့တာရှိပါတယ်ဒါလေးကို okay နှိပ်လိုက်မယ်ဆိုရင်တော့အဲ့ဒီ conditional format နဲ့သက်ဆိုင်တဲ့ data တွေကိုတည်တဲ့ select မှတ်ပြပေးရပုံစံကိုရရှိလာမှာပဲဖြစ်ပါတယ်ပြီးရင်တော့ file and select ထဲက go to special ထဲမှာ data validation မှာ data validation ပြုလုပ်ထားတဲ့အကြောင်းအရာတွေကတော့ဒီနားလေးမှာ drop down list တွေလုပ်ထားပါတယ်ဒီနေရာလေးမှာလည်းတန်မိုးအမောင့်လေးတွေကို2000အထက်ဆိုပြီးတော့ကန့်သတ်ထားတာလေးတွေရှိပါတယ်အဲ့ဒါမျိုးဆိုလို့ရှိရင်တော့ data validation တည်တဲ့နေရာတွေကို selection မှတ်တဲ့အခါမှာ file and select ထဲကနေသုံးလို့ရပါတယ်တချို့တွေဆိုလို့ရှိရင် drop down list တွေကို copy ကူးချင်တာပဲဖြစ်ဖြစ် list တည်တဲ့ copy ကူးသွားချင်တယ်ဆိုလို့ရှိရင်တော့ data validation လေးကိုရွေးပြီးတော့ copy နည်းကိုအသုံးပြုနိုင်ပါတယ်ဒါကတော့go to special trace ကို sharing လုပ်ပေးလိုက်တာပဲဖြစ်ပါတယ်ဒီအကြောင်းအရာလေးတွေကိုမိတ်ဆွေတငယ်ချင်းတွေလည်းသိသွားရအောင်ဒီ post လေးကို like and public share လေးလုပ်ပေးဖို့မမေ့နဲ့နော်ဆက်လက်ပြီးတော့ပညာဒါနသင်ခန်းစာတွေကိုအများကြီးသင်ကြားပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုကြပါလို့ပြောကြရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင်